မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပီတာညွှန်ကြားမှုဦးစီးဌာနမှ2024ခုနှစ်နိုဝင်ဘာလ14ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲအချိန်တိုက်တော်ရရှိခဲ့တဲ့အနိုင်ဆုံးအပူချိန်များမှာနေပြည်တော်မှာ22ဒီဂရီဆက်ဆီယပ်82ဒီဂရီဖာရန်ဟိုက်ရှမ်းကုန်းမြို့မှာ24ဒီဂရီဆက်ဆီယပ်85ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ23ဒီဂရီဆက်ဆီယပ်83ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတို့မှဖန်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အရှေ့လယ်ပိုင်းတို့မှတိမ်နှဲငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလားပင်လယ်တို့မှတိမ်တင်တင်မှတိမ်ထူထန်နေပါတယ်။မြန်မာနိုင်ငံပုံမှာကတော့တပြည်လုံးမှာတိမ်နှဲငယ်ဖြစ်တော်နေရကိုတွေ့ရပါတယ်ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွားချက်များအရတောင်ကျုပ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အပူပိုင်းမုန်တိုင်းထိုးရဲကြီးဟာအနောက်ဘက်သို့ပြင်းညင်စွာဆက်လက်ရွေ့လျားနိုင်တယ်လို့ခန့်မှန်းရပါတယ်ဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွားချက်များအရဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမုန်တိုင်းဥစာကီဟာအနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးဖိလစ်ပိုင်နိုင်ငံမြောက်ပိုင်းဆိုဒေသများသို့ဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်ော်အခြေအနေမှာကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်ော်ရှေ့လယ်ပိုင်းတို့မှာတိမ်နှဲငယ်ဖြစ်တော်နေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်မင်္ဂလားပင်လယ်ော်တို့မှာတိမ်တင်တင်မှတိမ်ထူထန်နေပါတယ်။မြမပင်လယ်ပြင်မှာလိုင်းနှဲငယ်မှာတင်တင်ရှိပါမယ်။လိုင်းမြမမြမကဲဦးရဲတစ်လျှောက်နဲ့ကန်လုံပင်လယ်ပြင်တို့မှာ၃ပေမှ၆ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့ရှမ်းပြည်နယ်တောင်ပိုင်းတရံပြည်နယ်နဲ့တနင်္သာရီတနင်္သာကြီးတို့မှာနေရာကွက်ကြားမှုရပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းပဲခူးတိုင်းဒေသကြီးရှမ်းကုန်တိုင်းဒေသကြီးအေရော်တီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့ညတော်တိုင်းအတွက်ဒီကနေ့ညနေတီမူလီဝတာအခြေအနေခန့်မှန်းချက်မှာတိမ်နှဲငယ်ဖြစ်တော်မှာမယ်အမြင့်ဆုံးမူချိန်မှာ32ဒီဂရီဆက်ဆီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရှမ်းကုန်းမြို့နဲ့ညတော်တိုင်းအတွက်ဒီကနေ့ညနေတီမူလီဝတာအခြေအနေခန့်မှန်းချက်မှာတိမ်တင့်တင့်ဖြစ်တော်မှာမယ်အမြင့်ဆုံးမူချိန်မှာ34ဒီဂရီဆက်ဆီယပ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နဲ့ညတော်တိုင်းအတွက်ဒီကနေ့ညနေတီမူလီဝတာအခြေအနေခန့်မှန်းချက်မှာလည်းတိမ်တင့်တင့်ဖြစ်တော်မှာမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆက်ဆီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်တွေခံမှန်းချက်အနေနဲ့ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာနေရာကွက်ကြားမှာနေရာကျကျမိုးရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။